မင်းခိုင်ဆူဆန်တင်မင်းနိုင်ငံမှာတုံးတဲ့ပတ်စံနေ့တန်ထပ်ထူကြအမားဆိုတဲ့သဘောတရားအကြောင်းနည်းနည်းပြောပြချင်ပါတယ်။အဲ့ဒါဘာမှထူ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 တော့မဟုတ်ဘူး။ခမားလဲကြုံဘူးတယ်ကျွန်တော်လဲကြုံဘူးတယ်လူတော်များများလဲစိတ်ထဲမှာအမှတ်တမဲ့လူလူကြုံဘူးလိမ့်မယ်။ကိုနဲ့မှတဲ့တဲ့တူတတ်တဲ့ကတိကတ္တလွဲချုံမှုတွေလေဥပမာဆိုကြပါစို့ညှက်ထားတဲ့သဘင်ပုံစံကိုမကြိုက်ခါမှဒီတလားအဖို့သဘင်ပြန်ရှိတာနှီးကွေးလွန်းနေတယ်တချင်းစီဒီခွေမှာချစ်ရပါလို့ထင်နေပြီဆိုရင်အဲ့ဒီနေရာဟာကိုယ်ကြိုက်ဆုံးတချင်းစာသားနေရာဖြစ်နေပါလေရောအိမ်ပြင်ဘက်ကနေတကားဖွင့်မှုတော့တွေကိုဆန်းနေတဲ့အချိန်ဆိုအိမ်ထဲကတယ်လီဖုန်းကတတိတိမိပြီခမန်းကလန်းတကားဖွင့်ပြီးဖုန်းကိုလည်းပြေးခိုင်းလိုက်ရောဟိုဘက်ကဆက်နေတဲ့သူကဖုန်းကိုချသွားရောဘူးနဲ့မှမတွေ့ချင်လို့ပုံရှုပ်ခွေရှုပ်သွားတဲ့အခါတိုင်းအသိမိတ်ဆွေတယောက်မဟုတ်တယောက်နဲ့အမြင့်ဆုံးနေအဲ့လိုမျိုးတွေပါပဲအဲ့ဒီလိုဖြစ်ပျမျိုးတွေကိုစာရေးဆရာအာတာဘလော့ကထပ်ထူကြအမားလို့နာမည်ပေးထားတာပါကျွန်တော်နဲ့တငယ်ချင်းတစုကတော့ပေါက်ရလေးစိတ်တွေကိုအမြဲတမ်းရှာရှာပူပူလှုပ်ကြလို့လားမသိဘူးသူများတွေထပ်ပူပြီးထပ်ထူကြအမားနဲ့ကြုံရတယ်လို့ပဲကြုံခဲ့သမျှရှာရှာပူပူကိုရောကာယတွေထဲမှာအမတ်တရားဖြစ်ဆုံးကတော့1986-89လောက်တုန်းကရက်ွက်ကလေးရဲတခုမှာကျွန်တော်တို့တငယ်ချင်းတွေစုပြီးအိမ်ကနေခဲ့ကြတော့အဖြစ်ပြက်တွေပါပဲရန်ကုန်မြို့နယ်မိုင်20တတလောက်ပဲဝေးတဲ့တော့မကြမြို့မကြလက်လုံလက်စားရက်ွက်လေးတခုပါအဲ့ဒီရက်ွက်လေးထဲမှာနေတဲ့လူတွေကရည်ရတယ်ချစ်စရာကောင်းတယ်ထပ်ထူကြအမှတစ်ခုမဟုတ်တစ်ခုနဲ့ရှင်သန်နေကြတယ်အဲ့ဒီရက်ွက်လေးထဲမှာဖြစ်ပြက်နေတဲ့ထပ်ထူကြအလွဲတွေကိုသာတန်းစီပြီးရင်းပြရမယ်ဆိုရင်အာတာဘလော့ရဲ့မာဖီရဲ့နိယာမဆိုတဲ့စာအုပ်မျိုး၃လအုပ်လောက်ရမယ်ထင်ပါရဲ့မာဖီရဲ့နိယာမစာအုပ်ထဲမှာပါတဲ့အလွဲတွေကိုနည်းနည်းထပ်ပြီးပြောပြရအောင်မယ်ကြည့်လေတနေ့လုံးဆယ်ဆက်တလို့အလုံးလုံးနေရာကတစ်ချိန်လေးပဲနားဖို့ထိုင်မိပါတယ်တက်တိုက်ဆန်ဆန်ကိုတနေ့လုံးမှတစ်ခါပဲလာစစ်တဲ့ကိုယ့်အထက်လူကြီးနဲ့တဲတဲ့တိုးပါလေရောပစ္စည်းအသစ်တစ်ခုဝယ်ပြီးပြီဆိုတာနဲ့ပျောက်နေတဲ့ပုံစံသူပစ္စည်းကိုချက်ချင်းပဲပြန်ရှာတွေ့ရတတ်တယ်။တင်းလက်နှစ်ဖက်မှာဆက်စီတွေအညစ်အကြေးတွေပေချန်နေတဲ့အချိန်နဲ့ကွက်တီးပဲတင့်နှကောင်ဟာရှားရံပြီးကုတ်ချင်လာတတ်တယ်။ရုပ်ရှင်ရုံနဲ့ရောက်လို့တင်းလက်မှတ်ဝယ်ထားတဲ့ထိုင်ကုန်နေရာမှာထိုင်ချလိုက်ပြီးဆိုရင်တင်းရှိတဲ့တဲ့မှာအရက်ရှိတဲ့လူတယောက်အမြင်နေရာယူထားလိမ့်ရှိတယ်။ဒီနေ့စာမကြက်လာမိပါဘူးဆိုမှအတန်းထဲမှာစာမေးဖို့ဆရာမရဲ့မျက်စိကြခြင်းကိုခံရသူကကိုပဲဖြစ်နေတတ်တယ်။စီစဖို့အတွက်စီးနမူနာအတောင်းခံရတဲ့သူကခုနကလေးတင်စီးသွားထားပြီးသားကစားလူဖြစ်နေတတ်တယ်။လူနှယောက်တူတူထိုင်နေကြတဲ့အထဲမှာမှချင်းကကိုတယောက်တည်းကိုပဲရွေးပြီးကြိုက်တယ်။သွေးသွင်းမှုအရင်တစ်ချီလိုအပ်နေပြီဆိုရင်အဲ့ဒီသွေးဟာအမြဲတမ်းရှားပါနေတယ်။ဖုန်းနံပါတ်မှားလဲမိတဲ့အခါတိုင်းဖုန်းလိုက်မအားတာနဲ့ဘယ်တော့မှမကြုံဘူး။အော်ကျွန်တော်ဆွဆွပြင်းပြင်းမှတ်မိနေတဲ့ထပ်ထူကြအလွဲတစ်ခုရှိပါသေးတယ်။အဲ့ဒါကဘာလဲဆိုတော့စာရွက်စာတမ်းတစ်ခုခုကိုတသက်မမတ်ဖိုင်တွဲထားလိုက်ရင်အဲ့ဒါကိုနောက်တစ်ချိန်သုံးစရာကိစ္စဘယ်တော့မှပေါ်မလာဘူး။ဖိုင်မတွဲပဲအမှတ်တမဲ့ထားမိတဲ့စာရွက်စာတမ်းဆိုရင်တော့တစ်ချိန်ချိန်မှာအရေးတကြီးပြန်ရှာဖို့လိုအပ်လာလိမ့်မယ်။ဒါပေမဲ့အဲ့ဒီစာရွက်ကိုဖယ်ထားထားမိမှတီးတော့မှမဟုတ်ဘူးတဲ့အဲ့ဒီရက်ွက်ကလေးဟာ20ရာစုနောက်ပိုင်းရဲ့စာရွက်စာတမ်းတစ်ခုဖြစ်ခဲ့ပါတယ်အဲ့ဒါကိုဖိုင်တွဲပြီးသိမ့်ဖို့မသိမ့်ဖို့ဆုံးဖြတ်ခဲ့ကြသူတွေကတော့ကျွန်တော်တို့အုပ်စုပါပဲအခန်း1ကျွန်တော်တို့အုပ်စုလို့ဆိုတဲ့အထက်မှာကျွန်တော်ပါတယ်ပတိစရာပေါက်စားတယောက်ပါတယ်အခုတော့မဂဇင်းတွေမှာတရုပ်ဖော်ပုံတွေဆွဲနေတဲ့ခစ်ဖုံးမှုပေါ့။နောက်ဂီတာတထောင်ထောင်တင်းတင်းတီးပြီးတချင်းရေးဖို့ကြိုးစားနေတဲ့မြမစာဆရာအလောင်းလျာလေးတယောက်ပါတယ်။သူကတော့2000ပြည့်နှစ်ဝင်းကျင်ကာလမှာအင်မတန်နာမည်ကြီးတဲ့ကျူရှင်ဆရာဦးစင်သူဖြစ်လာပြီးငငယ်ရွယ်ရွယ်နဲ့အောင်မြင်နေစဉ်မှာပဲကွယ်လွန်ဆုံးပါသွားခဲ့တယ်။သူတသက်တာလုံးမှာဖြစ်တိုင်းထောင်လေးပူတိုတိုဆိုတဲ့တားချော့တချင်းလေးတစ်ပုဒ်ကိုပဲအပြီးသက်ရေးဖွဲ့သွားခဲ့လေရဲ့ကျွန်တော်တို့ဝါသနာပါတဲ့အမှုပညာအလုပ်တွေကိုလုပ်ဖို့ရန်ကုန်မြို့နဲ့နီနီနာနာနေမှဖြစ်မယ်လေအဲပြီးတော့အိမ်လာကလည်းစေးသက်တာအောင်မှဖြစ်မှာ
ိမ်တလုံးထဲကိုအခန်းကန်ထားပြီးငါစားရဲ့နေရာမျိုးမှာလဲနေလို့ပဲဖြစ်မှာလဲကျွန်တော်တို့ကနေ့ရောညပါအချိန်မရွေးတထောင်ထောင်တင်းတင်းဝူးဝါးဝါးနဲ့နောက်ပြီးကျွန်တော်တို့အုပ်စုကဘာမှမသိတဲ့ရုံရုံတဲတဲကိစ္စတွေမျက်စိနှောက်စရာကောင်းတဲ့ကိစ္စတွေကိုတခုမဟုတ်တခုကြံဖန်းပြီးလုပ်နေကြတာကိုဒါကြောင့်တော့မကြမျိုးမကြဟိုရီရက်ကွက်လေးထဲမှာပြင်ထောင်အိမ်ရိုင်နဲ့နဲ့လေးတလုံးကိုငါပြီးလာနေကြတာပေါ့ကျွန်တော်တို့အုပ်စုထဲမှာအနုပညာအလုံးနဲ့လဲဘာမှမပတ်သက်အနုပညာကိုဝါဒနာလဲမပါတဲ့အလုံးမရှိအကိုင်းမရှိဦးချောင်းချောင်းငနေတယောက်လဲပါသေးတယ်သူ့နာမည်ကဖိုးစောတဲ့ဖိုးစောရဲ့ပါရမီတက်ခံကလည်းတမျိုးပဲဘယ်လူစုလူဝေးတဲ့ကိုမစိုးဒီကောက်ငိုတာထဲ့ပြီးလိုက်ရှုပ်ရှုပ်ရှက်ရှက်တခုခုတော့ဖြစ်ပြီးသားပဲလူစုလူဝေးနဲ့လည်းဖြစ်တယ်နှစ်ယောက်ချင်းသုံးယောက်ချင်းလည်းဖြစ်တယ်သူတယောက်တည်းနေရင်လည်းသူ့အတွင်းနဲ့သူရှုပ်ရှုပ်ရှက်ရှက်ဖြစ်နေတတ်တဲ့ကောင်ဖိုးစောရဲ့အတွေးခေါ်တွေကလည်းအမခန့်ပဲလက်နေတဲ့နေရာတွေမှာလက်ဖြာခါလောက်တယ်တခါကကျွန်တော်လာမေးတာပဲကြည်ဖိုးစောကကြော်ဆိုးရေဟေးဘာဖြစ်ရပြန်လဲဖိုးစောငါတခုစဉ်းစားနေတာကွာမြတ်စွာဘုရားရဲ့သွေးမျိုးစားဟာ A လား B လား AB လားဒါမှမဟုတ် U သွေးလားဆိုတာကဲသူ့အသွေးခေါ်ကကျွန်တော်ကဟာဖိုးစောရမင်းမလို့ကြံစည်စီရကွာမြတ်စွာဘုရားပွင့်တဲ့လွန်ခဲ့တဲ့နှစ်ပေါင်း 2,500 ကျော်တုန်းကသွေးအုပ်စုခွဲပညာမှမပေါ်သေးတဲ့ဥစ္စာဖိုးစောကစိတ်ဖြတ်တလို့ကျုပ်ခနဲစုတ်တမ်းပြီးခေါင်းကုပ်လိုက်ဖင်ကုပ်လိုက်လုပ်နေရင်မဟုတ်ဘူးလေကွာငါစဉ်းစားနေတာကမြတ်စွာဘုရားဆိုတာအင်မတန်ထူးခြားမြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးမဟုတ်လားအဲ့ဒီလိုပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးရဲ့ခန္ဓာကိုယ်ထဲမှာစီးဆင်းနေတဲ့သွေးတွေဟာလူသားမန်တွေရဲ့ကိုယ်ထဲကသွေးတွေနဲ့မျိုးစားချင်းတူနိုင်သလားဆိုတာငါစဉ်းစားနေတာကွာအေးလေဒါပေမင်းပဲနားလည်နိုင်ပါမလဲကျော်ဆိုရလောကီလောကုတ္တရာပြည့်စုံတဲ့ပညာရှိကြီးတွေကိုရှာပြီးမေးရအောင်တော့မှာပဲကျွန်တော်ကတော့လောကီလောကုတ္တရာမပြည့်စုံတဲ့ငတုံးကြီးဖြစ်သွားတာပေါ့ဗျာကို့ဖာသာကိုနေရင်ထိုင်ရင်ကြီးကိုငုတ်တုံညံ့သွားတော့တာကျွန်တော်ဘုရားနဲ့စိုးလိုက်ပုံဖိုးစောကတော့ကော့လန်ကော့လန်နဲ့လစ်သွားလေရဲ့တခါကကြတော့ကိုစင့်သူကိုသွားပြီးမေးတာအဲ့ဒီထုံကကိုစင့်သူကမြမစာဌာနမှာကျူတာဖြစ်နေပြီလားမဖြစ်သေးဘူးလားတော့မမှတ်မိတော့ဘူးဖိုးစောကမင်းစီကမိုးစိမ်မွေးကျူးလို့ကျဲတဲ့ကိုဘူးရင်ပြောကိုစင့်အိနေယောမင်းချင်းစင်းပြီးဂီတာလက်ကွက်ဆန်းနေတဲ့ကိုစင့်သူကမျက်ခုံးတွေပင့်သွားတယ်။ဟင်ဘာလဲဟင်ဖိုးစောဘာလဲကိုစင့်သူကလည်းဖိုးစောရဲ့ဆူရှထက်မြတ်တဲ့အတွေးခေါ်ကိုခက်လန့်လန့်ပဲဖိုးစောကခနော်နီခနော်နဲ့ကျမ်းမြင်ပေါ်မှာခောက်တုတ်ခောက်ပြန်ရှောက်ရင်ကိုစင့်တို့မြမစားမှာဝကြဆုံးတဲ့အခါဒီတို့ဤတို့ထဲရတယ်မဟုတ်လားဟုတ်ကြဥပမာပြောရရင်သူเจ้าတို့သွားသည်သူအိမ်မက်မက်နေဤစသည်ဖြင့်ပေါ့အေးဟုတ်ဟုတ်တယ်လေဖူစောရဲ့ဘာဖြစ်လို့လဲအဲ့ဒီဒီနဲ့ဤရဲ့အတိတ်ဝယ်ခြင်းဘာကွာတလဲကိုစင်ဒီစကားကြောင့်ကိုစင်သူမျက်လုံးတွေပြလတ်တုပြလတ်တုဖြစ်သွားတယ်တော်တော်လေးတော့ကြွားကြနေပြီကိုစင်သူကအချက်တည်းဖြစ်ရင်သူလုံနေကြမှုရအတိုင်းနှခမ်းလေးထူထူလေးကိုထောပြီးစူးပြီးမျက်တောင်လေးပုတ်ခတ်ပုတ်ခတ်အတန်လေးအတီးအထစ်နဲ့ဟဲဟဲဟိုတိတ်တိတ်မကွာပါဘူးဖိုးစောရဲ့ဖိုးစောကမျက်မှောင်ကျုံလိုက်လေရဲ့ပြီးတော့အတိတ်ဖယ်ခြင်းသူရင်ဘာလို့အလုံးရှုပ်ခံပြီးစကလုံးနှလုံးတော်ထားနေရတာလဲဗျာတလုံးဖြုတ်ပြလိုက်ပါလားကြက်ရမဲ့ရတတ်တာသွားတာပေါ့ဟေးကိုစင့်သူမျက်လုံးပြူးသွားတယ်ဖိုးစောကတော့ခက်တီတီးပဲဆက်ပြီးဟုတ်တယ်ကျွန်တော်ကနောင်လာမဲ့လူငယ်ចောင်းသားလေးတွေအတွက်စေတနာနဲ့အကြံပေးနေရနော်ကိုစင့်မြမပေါမုတ်ခဖြစ်တဲ့အခါကျရင်ဤကိုဖြုတ်လိုက်ဗျာကောက်ကောက်လိန်လိန်နဲ့အကြည့်ရဆိုးတယ်ဖြုတ်ပြစ်တိလာငါ့မှာအဲ့လောက်အာဏာမရှိဘူးထင်ပါတယ်ကွာကိုစင့်သူကတော့သူ့ဘဝကိုသူအားငယ်လူပဲလားမသိဘူးမဝင့်မရဲဖြေရှာတယ်ဒါပေမဲ့ဖိုးစောကတော့မာရီကြောရေးပဲဟာဗျာဘာအာနာရှိစရာလူလူလဲမြမစာကိုတီချွင်ခဲ့တဲ့လူတွေကလည်းသူ့လိုကိုလူလူတွေပဲဥစ္စာသူတို့လုံးပုံကိုင်းပုံနေရာမကြရင်ကိုကပြင်ရရမှာပေါ့အဲ့ဒီလိုဟောက်သေးတာဗျအမဲသူ့ခံယူချက်နဲ့သူတော့ဟုတ်တယ်လို့လူအရှိသားကိုစင့်သူကတော့ဂီတာကိုတော့ဆက်မသီးနိုင်တော့ဘူးမျက်လုံးလေးပေကလပ်ပေကလပ်လုံးပြီးဖိုးစောကိုပဲငေးကြည့်နေရတယ်
ဒါပဲတက်နိုင်တော့တယ်လေဗျာပကြီးဆရာတော့ရှင်းတယ်ဖူးစောပြဿနာတည်လာပြီဆိုရင်ဆင်းလို့တဲ့အခါလို့ပါဇက်သေးတွေးကြရပြောရင်ပြောဒါမှမဟုတ်ရင်သူ့ထက်ဦးအောင်ပုံနောက်စားစရာတခုခုနဲ့ကြက်လွတ်လိုက်တာပဲအိမ်ပေါ်မှာနေရာကကြည်ကြဲမရှိတော့ပကြီးဆွဲမယ်ဆိုရင်ခြံတော့တရက်ပင်အောက်ကရေချိုးဖို့တိုင်ကြီးပိုင်းတွေချထားတဲ့နေရာမှာသွားပြီးဆွဲရတယ်ဖိုးစောကလည်းတကူးတကောက်ကိုအဲ့ဒီနားထိသွားပြီးရှုပ်တာဒီမှာကိုဖုံးမူကျွန်တော်စဉ်းစားထားမိတာလေးတခုရှိလို့ဗျပကြီးဆရာကသူ့ဟာနဲ့သူဆွဲလက်စားဖြစ်နေတော့ဖိုးစောကိုအန်ကျိတ်ပြီးမျက်စောင်းထိုးကြည့်တယ်ဖိုးစောကတော့စကားဆမိပြီဆိုတာနဲ့အရှင်ရသွားပြီဒီလိုလေဗျာကျွန်တော်ကဗုဒ္ဓဘာသာနဲ့ယဟန်ဝတ်တယ်ဆိုပါစို့ယဟန်ဝတ်နဲ့ပါရာဇီကခံကြရင်ငရဲကြီးရောမဟုတ်လားအဲ့ဒါလိုဖြစ်ပြီးဆိုတာနဲ့ကျွန်တော်ကအမြန်လူဝတ်လဲခရစ်ယာန်ဘာသာနဲ့ပြောင်းသွားပြီးဖခင်ကြောင့်မမှန်တဲ့နေရင်ယေရှုခရစ်တော်ကကျွန်တော်ကိုကယ်တင်ပါလားယင်ပြန်ဖြေတဲ့စကားတန်ကိုတော့မကြားရဘူးစုတ်တန်ကိုခွက်တဲ့စောင့်ကြီးအောင်ကြီးပြစ်ထဲလိုက်ပြီးအလုံးလိုက်အခဲလိုက်တစ်တစ်ခွက်ခွက်ဆဲရေးလိုက်တဲ့ပကြီးဆရာရေရွတ်တန်ကိုတော့ကြားရတယ်အဲ့ဒါပဲတခါတခါပကြီးဆရာကသူ့ပါဇက်တဲ့တွေ့ရချင်းတယ်လို့ရန်တမ်းပြောလိုက်တော့လေကိစ္စပြီးသွားတာပဲတခါတလေကြပြန်တော့လေပကြီးဆရာကဖိုးစော့တဲ့ဦးအောင်အရင်ကြက်တက်တယ်ပကြီးဆရာကသူ့စုပ်တန်းတွေစေးခွက်တွေတာပင်နိုင်ဘူးတွေဓာတ်စီရင်းနှံစီပလင်းတွေနဲ့အလုံးရှုံနေတော့သူ့အနာကဖိုးစော့ဖြတ်လျှောက်သွားတာမြင်တော့ဟဲ့ကောင်ဖိုးစော့လာပါအောင်ကွာဘာလို့မလို့တော့ဖိုးစောပြန်လဲလာတော့ပကြီးဆရာကလက်ထဲအရည်နှံစီပလင်းကိုထောင်ပြပြီးဒီထက်အရည်ကဘာတော့ကမင်းသိလားဖိုးစောကပလင်းဝါကိုနှမ်းခံကြည့်ပြီးရည်နှံစီလေးဗျာပကြီးဆရာကခတ်တီတီးနဲ့ခေါင်းတစ်ချက်ညှိပြီးအေးရည်နှံစီဆိုတာဘယ်ကဖြစ်လာတဲ့အရည်လဲကွအဲ့ဒါမင်းသိလားအဲ့ဒီမေးခွန်းကြောင့်ဖိုးစောငိုင်းကနေဖြစ်သွားတယ်သူတို့တော့မဟာမဟာအခက်ခဲကြီးတစ်ခုပဲဒါကိုဘယ်လိုကျော်လွှားမလဲပြီးတော့သူ့ရဲ့ကြီးကျယ်ခန္ဓာလာတဲ့ဘခုတုတာဟင်းလေးအိုးကြီးကိုစိန်ခေါ်မှတ်ကြောက်တင်မဲ့ဆွေရှယ်မိကုန်းတော်ကြီးဖြစ်နေပြီ။ gain စဉ်းစားစမ်းရင်းနှံစီဆိုတာဘယ်ဟာရတဲ့ဥစ္စာလဲ။တွင်းထွက်တယံဇာတလား။ဓာတုဗေဒပစ္စည်းလား။ဆက်ယုံကထုတ်တာလား။ငနေသားခေါင်းတွေထူပူလာတယ်။အဖြေကမရဘူး။မတိမတာအန်ကိုကြိတ်ထားပြီးလေပင်းကြီးကိုလိမ့်ပြီးဆောင်းကန်းဆောင်းကန်းလှုပ်နေတယ်။အတော်ကြတော့မှနေအောင်ပြဒီဖြစ်ကိုကျွန်တော်ခေါင်းအေးအေးနဲ့စဉ်းစားလိုက်အောင်မယ်တရက်နှစ်ရက်တော့ဆောက်။အေးပါကွာအေးပါ။ပကြီးဆရာကပြုံးစီစီနဲ့ပြန်ပြောလိုက်တယ်။အဲ့ဒီအကြောင်းတွေကနောက်မှပကြီးဆရာပြန်ပြောပြလို့သိရတာပါကျွန်တော်တတိထားမိတာကဖုန်းစော့အိမ်တွင်အောင်ပြီးတခုခုကိုအပြင်းထန်စဉ်းစားကန်းဝင်နေတာအတော်ကြပြီဆိုတာကိုပဲအဲ့ဒီလိုမဟုတ်ကဟုတ်ကတခုခုကိုတွေးလုံးထုတ်နေပြီဆိုရင်ဖုန်းစော့ပုံစံကတိတာတယ်နေရန်ကိုကြောမီဒူးခေါင်းနှလုံးကိုထောင်ပြီးရင်အဲ့ဒီထောင်ထားတဲ့ဒူးခေါင်းနှလုံးကိုလက်နှစ်ဖက်နဲ့ပိုက်ပြီးခေါင်းကြီးမော့တော်မော့တော်လုံနေပါလေရောအဲ့ဒီပုံစံအတိုင်းသူ့ကို4-6ရက်မြင်နေရတော့ကျွန်တော်ကကိုစင့်ရေခုတလောကျွန်တော်တို့ကောင်ကြီးငြိမ်ချက်တာကောင်းနေပါလားဟုတ်တယ်ဗျဒီတခါတော့တကယ်ကိုလေးလေးနက်နက်စဉ်းစားနေပုံပဲ4-5ရက်တောင်မကတော့ဘူးကျွန်တော်နဲ့ကိုစင့်သူတို့နှစ်ယောက်သာကြိတ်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 ပြောနေတော့ပကြီးဆရာကလေးလံတူးတူးနဲ့ဝင်ပြီးကျွန်တော်သူ့ကိုငြိမ်စေးပေးထားတာပါဗျာဟင်းဘလို့ငြိမ်စေးပေးရလဲရင်းနှံစီကိုဖယ်ကရတယ်လဲဆိုတာစဉ်းစားခိုင်းထားတာပါဗျာလို့ဆိုပြီးပကြီးဆရာကသူ့ကြက်ထားရဲ့ကိစ္စကိုအဆအဆုံးတလုံးမကျန်ပြန်ပြောပြတော့တာပဲကျွန်တော်တို့လည်းရေရအခက်မဲရအခက်ပဲဗျာအဲနောက်နေ့နေ့လည်ခင်းလဲကြာရောဝုံဖုန်းစော့ဟာနေရန်ကိုမိနေရကဝုံကနေခုံထားလိုက်ပြီးတိပြီကျွန်တော်တိပြီဗျာအတန်ပြဲကြီးနဲ့စွတ်အော်နေတော့ကျွန်တော်တို့တော့ရောက်စလုံးကဟာဟာဘာဖြစ်တာတော့ဘာတိတာလဲကွာမင်းဟာကအလန့်တကြောက်ကွာဘာမို့လို့လဲဟာအတန်တောင်မရှိအားဘူးဗျာဝိုင်းမေးလိုက်ရတာငနေသားကတော့ပြုံးဖြီးဖြီးလှုပ်ရင်ရေနံစီကိုဖယ်ရရလဲဆိုတာကျွန်တော်သိပြီဗျတကယ်တော့ရေနံစီဆိုတာရေနံကနေဖြစ်လာတာကိုဟွန်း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 သူကသူခုံယူဝင့်ချွာနေတဲ့မျက်လုံးတွေကလည်းအယောင်တလက်လက်နဲ့ဗျာခမားတို့မြင်စေချင်တယ်ကျွန်တော်နဲ့ကိုစင့်သူကလည်းသူ့ကိုကြောတက်ရင်တက်လို့ပြီးဝိုင်းချီကျူးကြတယ်။
တော်ပါပြီကွာလို့မင်းမလို့စဉ်းစားနိုင်နေကွာလို့ပြောပြောပြီးတော့လေမင်းမလို့ဒီအဖြစ်ကို900တန်းနဲ့စဉ်းစားလို့ရတာငါလားဆိုတလားလောက်စဉ်းစားရင်တော့ရမှာမဟုတ်ဘူးကိုစင်သူပြောလိုက်တယ်ဒီစကားကတော့ပြင်နာနေနေလွန်လွန်သွားတယ်ဗျဟူစော့ရိမ့်မိသွားပုံပဲဒီကောင်မှန်တတ်နေတာနည်းနည်းအချိန်တန်သွားတယ်ပကြီးဆရာကတော့ခက်ပြုံးပြုံးနေဟုတ်ပါပြီကွာရေနံစီဆိုတာရေနံအဖြစ်တာထားပါတော့ဒါဖြစ်ရင်တက်စီကကောဘယ်ကနေဖြစ်တာလဲကွာနောက်ထပ်မေကုံတစ်ခုနဲ့ထောင်ချောက်ဆင်လိုက်တော့ဖူစောဆိုတဲ့မဟာပညာရှိကလည်းတက်တဲပဲဝင်ချလာတယ်ဟာသဘောတရားချင်းတူတူပဲနေဗျာရေနံစီဟာရေနံကဖြစ်တာဆိုတော့တက်စီဆိုတာတက်ကဖြစ်တာပဲပေါ့ဗျကြည်စံအပိုင်မဲဆိုပြီးပြောချလိုက်တာအဲ့ဒီလိုတော်ပုံထက်မြက်ပုံတွေကိုပဲကျွန်တော်တို့မှာလက်ဖြာတစ်ခါခါဖြစ်နေရတာလားဗျာပကြီးဆရာကတော့ခေါင်းကိုဖြည်းဖြည်းချင်းခါရမ်းပြီးမှားလေကွာဟင်ဘာဖြစ်လို့လဲဖူစောကမျက်လုံးပြူးပြူးပြဲတဲ့နဲ့မိတော့ပကြီးဆရာကသူ့မျက်လုံးထဲကိုတဲတဲဆိုင်ကြည့်ပြီးမင်းမသိမချင်းမှတ်ထားတက်စီဆိုတာတက်ဆန်ကနေဖြစ်တာကွာ။ဩဖိုးစော့မျက်လုံးတွေအယောင်မှိန်မှိုင်းပြီးဝမ်းနဲ့ရိတ်တန်းသွားတယ်။တက်စီနဲ့တက်ဆန်ဆိုတဲ့လူရှင်တော်လက်ဟောင်းကြီးနှစ်ယောက်ရဲ့နာမည်ကိုကြားဖူးထားရတာနဲ့ဒီတက်တဘောနှစ်ခုဆက်ဆက်တဲ့တဘာဝကိုဘာလို့များကမစဉ်းစားမိပါလဲ။လို့သူ့ကိုယ်သူမချင်းမရဲဖြစ်နေတဲ့ပုံပဲ။မယုံမရှိနဲ့ဗျပကြီးဆရာပေါက်ကရပြောလိုက်တာကိုဒီကောင်တကယ်အဟုတ်မှတ်သွားတာညကြတော့သူ့တန်တတအဟောင်းလေးထဲမှာတိမ့်ထားတဲ့လက်တဝါးလောက်မှတ်စုစာအုပ်လေးထုတ်ပြီးအသေးအချာရေးမှတ်နေလေရဲ့ရေနံစီကိုတက်စီမှထုတ်ယူရရှိသည်တက်စီကိုတက်ဆန်မှထုတ်ယူရရှိသည်တဲ့ဗျကဲပြီးရောသူ့မှတ်စုစာအုပ်လေးထဲမှာအဲ့ဒီလိုပေါက်ကရပြီးအများသားဗျစုံနေအောင်ရေးထားတာသူမရှိတဲ့အခါကျွန်တော်တို့၃ယောက်သာပြင်းပြင်းရှိပြီဆိုရင်တော့ပြတ်နေတဲ့တန်တတထဲမှာသူဝတ်ထားတဲ့အဲ့ဒီမှတ်စုစာအုပ်လေးကိုရှာရှာဖွေဖွေခုဖတ်ပြီးတခွခုကြည့်ရည်ရသေးတယ်။အဲ့ဒီစာအုပ်ထဲမှာကြံကြီးစီရာဖုန်းနံပါတ်တွေကိုလည်းဘသူကပေးလို့ဘလို့ရတာလဲတော့မပြောတော့ဘူးရေးမှတ်ထားသေးတယ်ဗျ။မမတ်ရရတခုဆိုရင်တခင်ကိုတော်မှရဲ့ဦးလေးဖုန်းနံပါတ်တွေဗျာ။ကဲစဉ်းစားကြည့်စမ်းပါဦးဆရာကြီးခင်ကိုတော်မိုင်းနောက်မှာအသက်အရွယ်အိုမင်းပြီးကွယ်လွန်သွားတာတော့ကြာပဲကြာလာပြီဥစ္စာတခင်ကိုတော်မိုင်းရဲ့ဦးလေးဆိုတာတက်ရှိထင်ရှားရှိနိုင်ပါတော့မလားအဲ့ဒီဖုန်းနံပါတ်မှန်နေပဲထားပါဦးတော့ဆက်လိုက်ရင်ဟိုကဖုန်းကင်လာမှာမဟုတ်လားကြံကြံဖန်ဖန်ပဲဗျာအဲ့ဒီလိုဖုန်းနံပါတ်တွေကိုဘလို့ရွယ်ရွယ်ချက်နဲ့ရေးမှတ်ထားတယ်လဲမပြောတတ်ဘူးတကယ်ပြောတာဖူစောဆိုတဲ့ကောင်ကရေးရေးလဲလဲဟားရတယ်